မြန်မာစာရေးသားတိုးတက်စင်းသည်လွတ်လပ်ရေးခေတ်မြန်မာစာရေးသားတိုးတက်စင်းသည်ဆရာကြီးဦးဖေမောင်တင်ဟောပြောချက်ဆောင်ပါတဘုတ်ဖြစ်သည်ဦးဖေမောင်တင်သည်အင်းစိန်ပေါတော်ရဲ့ဇာတိဖြစ်၍တထောင်ရှစ်ရာရှစ်ရှစ်ခုနှစ်တွင်ဖွားမြင်သည်အမိရင်းမှာမောင်တင်ဖြစ်သည်ငယ်စဉ်ကပင်ပညာထူးကျွန်းသူဖြစ်၏ရန်ကုန်ကောလိပ်တွင်ပါဠိဘာသာသင်ယူပြီးဝိဇ္ဇာဝေရသည် ကလကတ္တာတက္ကသိုလ်မှာမဟာဝိဇ္ဇာဆံမေးဝဲကိုအလွတ်ဖြေဆိုအောင်မြင်သည်အသက်24ခုနှစ်တွင်ရန်ကုန်ကောလိပ်၌ပါဠိပါမောက္ခဖြစ်လာသည်အင်္ဂလန်နိုင်ငံအောက်စဖို့ဒ်တက္ကသိုလ်အိပ်စီဒါကောလိပ်တွင်ဆက်လက်စီးပူးရာစာပေဝိဇ္ဇာဘီလစ်ပွဲရခဲ့သည်အမည်သူရှိနေ၍အမည်ရှိရင်မှဖခင်အမည်ဦးဖေမှဖေကိုယူပြီးလင်ဖေမောင်တင်ဟု ပြောင်းသည်ဦးဖေမောင်တင်သည်ရန်ကုန်တက္ကသိုလ်တွင်အရှိတိုင်းပါတန်တရပါမောက္ခအဖြစ်ဆောင်ရွက်သည်ထိုစဉ်မြန်မာနိုင်ငံသူထေသနအသင်း၏အကူအညီဖြင့်ရှေးဟောင်းမြန်မာစာပေများကိုရွေးချယ်တီးဖြတ်ပုံနှိပ်ခါတက္ကသိုလ်တွင်မြန်မာစာကိုအစစ်မြင့်မြင့်သင်နိုင်ရန်ဆောင်ရွက်ခဲ့သည်မြန်မာစာကုန်သူတန်းမဟာဝိဇ္ဇာတန်းများကိုဦးဆောင်ဖွင့်လှစ်ပေးခဲ့သည်ထို့နောက်ရန်ကုန်တက္ကသိုလ်ကျောင်းအုပ
上月的。三百三亚派新苗人来，大文有上月的。先公这个多家前面的公土上把这个外国来也是的。这场国也可能是东姑那段归拢的。是亚基的八零年，你妈把他三百三亚三欧三人的上马面抓给打开的。印度人，你妈三百的买，你妈我家派通奸。你妈的啦，把他老家见。你妈我就的买三年，都得的那三人面，三里都八万的。你妈叫啥子名？表叔亲，莫叫啥名个？你妈表叔亲，你妈啥辈名个？地片亲名表老开的。你妈在英里啥肉片？上八名，都得的那啥人名？是大概的。开山啥辈楼下木个刚上边，开山个边，开山旁边那个直接朝外盖的。一上马人，你妈在一大都的时间，两年差多。是亚基伊兰娘家面过，里拉内巴的。你妈在伊达住的是哪？你妈在伊达住的是哪个？是亚基贝罗的。是个你妈如意，啥伊达妈？隔壁另外呢，啥贝伊达会员，恁有时间贝的？不敢去爆炸不打的那要拉钱呢？比这个都忙过。巴黎内的鸦片，巴达边伊土改币，这个币片，巴达边伊土改的嘛，啊奶奶悄悄大的乎。苏金巴的，你妈啥辈人？刚的这个辈户员面面么是吧？龙盖的你帮巧牙看，因为看什么哈的来问他，什么哈热茶打热肉去要变到嘞？另外一大股的，不摸立刻又不给加倍的，头前嘛啥月表面另外面股的，一大面的片，就另外一桌大面皮，这个辈不准，哎呀天见一的户员么是了吧？什么哈的来问他一个的？巴拉耶那乌图呢？亚子文叫老大，这个皮得带一个的个，对亚贝的。另外一大呢，这个皮一大肉嘛，米都刮差的泥糊，啊，就个下几把嘞。另外说的嘛，啊，现在咱拉把面皮喂，他为什么动下呗？刘主任跟刮的把的，这个皮嘛，你先老呢，煮的片，卤来卤来，对哪来的啊，就是喂的。头家，这个皮大呢，卤面一桌。哎呀要拉巴的我把妈表演人另外妈没妈妈哎现在咱四人的年度比哎拉几人都等了别的。这个比妈三位女人一段哎老母老陪门的男的小家年度比见妈单算到底人的拉巴的。隔壁妈一来几努来努年拉巴的。别人拉巴的片路人隔壁妈一来吗谁打边拿来路人拿来昂把他边也没来吧。头家，隔壁阿妈，这是阿什么老大等了吧的？这个别妈，刘若依，你是阿老街道，见妈单转转呢？阿老老奶妈昂面难被累米。这个别个，刘然拿来来昂些的爸妈，过手罗金牙个，阿就得要被累米。头家，这个别一大人，疙瘩，瓦斯嘎，干妈妈，刘英这边个，
အလွယ်နှင့်နားအလည်နိုင်ဆုံးရှိတဲ့ရမှာအထူးကအချက်ဖြစ်ပါသည်။ထို့ကြောင့်စကားပြေကိုလွယ်လွယ်နှင့်စကားလုံးနည်းနည်းရေးတတ်ဖို့ကြိုးစားစီလိုပါသည်။စကားကြီးတွေနှင့်ကြပြားဆန်းဆန်းစကားပြေရေးသားခြင်းမျိုးမှာကောင်းပင်ကောင်းရတော်လဲနားလည်နိုင်ဖို့မလွယ်လင်ယောက်ျားတို့ပဲရိုက်ပြီးအလှပြင်တကယ်တို့ဖြစ်နေပေလိမ့်မည်။ထို့စကားပြေမျိုးကိုဆရာမကြိုက်ပါ။စကားပြေကိုရှင်းရှင်းနဲ့လူအများနားလည်လွယ်အောင်ရေးသက်သွားနိုင်ရန်မြန်မာစာအရေးသားတိုးတက်စေရေးမှာအရေးကြီးဆုံးဖြစ်သည်ဟုဆရာဆိုခြင်းပေသည်။လောကမှာတိုင်းပြည်နဲ့လူစုကိုကြီးပွားစေခြင်းရင်စကားပြေကိုများများရေးကြဖို့လိုပါသည်။ဥပမာအင်္ဂလိပ်တွေကိုကြည့်ပါ။အင်္ဂလိပ်တို့မှာယခုဆိုရင်သူတို့ပညာအရရကိုစကားပြေဖြင့်ရေးခဲ့ခြင်းကြောင့်လူသည့်နားလည်ကြသည့်ကျေးဇူးကိုအင်္ဂလိပ်တို့မှာယခုဆိုရင်သူတို့ပညာအရရတွေကိုစကားပြေဖြင့်ရေးသားခဲ့ခြင်းကြောင့်လူတိုင်းသိနာလဲကြသည့်ကျေးဇူးကိုခံစားရသည်မှာထင်ရှားပါသည်လူတို့လည်းဟိုးရှိရှိတုန်းကခရိယန်တွေမဟုတ်ပါနတ်ကိုးွယ်သည့်လူမျိုးရင်းမင်းဖြစ်ပါသည်သို့တော်လည်းခရိယန်သာသနာရောက်လာ၍၎င်းကိုကိုးကွယ်လင်ကိုးကွယ်ခြင်းခရိယန်သမားကျမ်းစာကိုလူအများနားလည်အောင်ဘာသာပြန်လိုက်ကြပါသည်နောက်တစ်ဆင့်ထက်တစ်ဆင့်ပြင်ဆင်မွမ်းမံသွားသဖြင့်ယခုဆိုရင်တမကျန်းစာမှာအင်္ဂလိပ်စကားပြေရေးသားတွင်အကောင်းဆုံးဖြစ်နေသည်ကိုတွေ့ရပါသည်မြန်မာမှာလည်းဗီးတကက်သုံးပုံကိုမြန်မာစကားကလေးနှင့်ကြာကြာနာနာမပြန်မိခဲ့ခြင်းမှာအင်မတန်နားစရာကောင်းသည့်ချွေယွန်းချက်ဖြစ်နေပါသည်မြန်မာစကားပြေမှာအနှစ်900လောက်ပုတ်သွားတဲ့ကဲ့သို့ဖြစ်ရပါသည်ဤသို့ဆရာဆိုခြင်းမှာဓမ္မဒိဋ္ဌံသက်သက်သားဖြစ်ပါသည်စကားပြေရေးဖို့အခွင့်အရေးရသည်ကိုမသုံးမိသည့်အတွက်နှင်နာသွားသည်ဟုဆိုလိုရင်းဖြစ်ပါသည်ယခုမောင်တို့ခင်မှာလဲလောကီပညာသိပ္ပံဝိဇ္ဇာပညာရင်းနှင့်ပတ်သက်ပြီးဘာသာပြန်ရေးနေကြရပေသည်၎င်းလုပ်ငန်းမှာအလွန်အဖိုးတန်ပြီးအခွင့်အရေးကောင်းဖြစ်သည့်အတွက်၎င်းအခွင့်အရေးကိုအတုံးချချစမ်းပါဟုတိုက်တွန်းလိုပါသည်ရေးသားသည့်စာအုပ်တွေမှာစကားလုံးပေါ်ပေါ်လွန်းလွန်းနှင့်ဝါကျမမအောင်ရေးမှလဲတန်ဖိုးရှိပါမည်တန်ဖိုးရှိရှိရေးသားထားလင်နောင်လာနောင်သားများအတွက်အဖိုးတန်အကျိုးများပါလိမ့်မည်။စာရေးသားရမှာပေါ့ပေါ့ဆဆမရေးပဲဝါကျတစ်ခုမှန်ကန်အောင်တေးသေးချာချာဝေဖန်ပြီးမှရေးဖို့ကောင်းပါသည်။ဝါကျမမှန်ကိုလည်းစာဖတ်သည့်အခါတိုင်းအတိတ်ပဲသိရုံသဘောမထားပဲစာအရေးသားဝါကျအထားသို့မှန်မှန်ကိုသိနိုင်အောင်ထပ်ဖတ်ဖို့လိုပေသည်။ဆရာသဘောကယခုကာလဝတ္ထုတွေကိုဖတ်မိအစားသူတော်ဒိတရာဇဝင်လိုဥကလာရာဇဝင်လိုရာဇဝင်တွေကိုထက်ခါထက်ခါဖတ်ပြီးကတ္တာကံဝါစကညီရာတွေကိုမှတ်သားဖို့ကောင်းသည်ဟုဆိုခြင်းပါသည်ရင်းကဲ့သို့ဖတ်သည့်အခါမှာပမာဒလေခဆိုသည့်ပါဠိစကားမြမလိုသတိချော်ပြီးစကားအတုံးအနှုံးမှားယွန်းသွားတတ်တာမျိုးကိုစစ်စစ်ဆက်ဆက်ရှာထုတ်ရန်လိုပေသည်အရေးတော်ပုံစံအုပ်တွေဓမ္မသက်တွေကိုလည်းဖတ်ပြီးအပြည့်ရှာဝေဖန်ရပါမည်၎င်းစာအုပ်တွေကိုဖတ်ပြီးဝေဖန်လိုက်ရင်အင်မတန်အဖိုးတန်လာတာကိုတွေ့ရပါလိမ့်မည်။စာဖတ်သည့်အခါမှာဝေဖန်သည့်လုပ်ငန်းကိုလူတိုင်းလုပ်စေလိုသည်။သို့မှသာမိသည့်နေရာတွင်ချွံ့ယွံ့နေသည်။မိသည့်နေရာ၌စာကျနေသည်၊ကြံ့နေသည်တို့ကိုပေါ်လွန်သိသာလာပေလိမ့်မည်။မောင်တို့ရေးပြီးသားစာတွေကိုလည်းအချင်းချင်းဝေဖန်ကြည့်ကြစေလိုပါသည်။ဝေဖန်ခြင်းဆိုသည်မှာတယောက်ကိုတယောက်အပြစ်ရှာခြင်းပင်ဖြစ်သည်။တို့အတွက်ရင်းနှီးသူကိုဖတ်စေပြီးအပြစ်ရှာခိုင်းသည့်ထက်ကိုနှင့်ပြိပခဖြစ်သူကိုဝေဖန်ခိုင်းသည်ကပို့ပြီးအပြစ်ပေါ်လာတတ်ပါသည်။ထို့ပေမဲ့တရားသဖြင့်အပြစ်ရှာမှဖြစ်နိုင်ပါလိမ့်မည်။ကိုနှင့်မတည့်သည့်အတွက်မတရားအပြစ်မျိုးတော့မဖြစ်စေသင့်ပါ။ဆရာဆိုလိုသည့်အတိုင်းလိုက်နာလှုပ်ဆောင်ပါလင်မြမစာရေးသားအမှန်တိုးတက်လာပါလိမ့်မည်။ဥဖေမောင်တင်ခက်စစ်အဖွင့်ကြပြစီမင်းစည်းကမ်းများနှင့်အညီစက်လုံးအပိုက်ရေးအတွက်ကာယံအချိတ်ဆက်အသံဤအသံထားစသည်တို့ဖြင့်စီကုံးရေးဖွဲ့ထားသောအဖွဲနှင့်စကားပြေဆလုံးအရေးအတွက်ကာယံအချိတ်အဆက်အတန်နေအတန်ထားစသည်တို့ဖြင့်စီမင်းမတက်မှတ်ဖဲပြည်ပြစ်စွာရေးသားပြောဆိုသောစာနေတရပါဠိတစ်ချက်မြန်မာပြန်အနက်တစ်ချက်ဘာသာပြန်ဆိုမှုပြုတ်ပိုက်ရေပေါင်းများစွာဖွဲ့ဆိုသောလေးလုံးဆက်လင်္ကာရှိလင်္ကာကပြာစကားချီအဓိကအကြောင်းအရာမရေးမီရှေးပြေးအဖြစ်ရေးသားချက်ပိဋကတ်သုံးပုံဗုဒ္ဓဤအစုံမှဒေသနာအစုအပေါင်းတုတ်ဝိနည်းအဘိဓမ္မာဟုသောအစုသုံးခုတမာကျမ်းစာခရိယံဘာသာရေးကျမ်းစာဒ
ตมาเด็กเช่นปกโกโกมีจูเบปกโกยีมาบาเบปมาเดลีค่ะมีมายีมีดอยีตาปฏิปักษ์สังจิมเบมีมารุอีสายีตามากับยาลิงกาเน่สกับยีตาหูยีนมิโอชีดีพี่ลิงกามีสีตาเกดีลิงกายีตาเน่สกับยีตากว่าชาดีสกับยีก้ากับยาเทปูยีอัตตงเจียนดีสกับยีโกลูไรน่าเลลวยอังยีเรบามา กูสูรุยากูอจูเตยังไนมีสกบีเยดารินกัตตาวาสิงกาแกมแม่แม่พี่ลูยินเทเบกูอลเวซงเนนาเลนัยอ๋อชีเรียมาอธิการยูเอเจพี่เบดี